င်္ဂလာပါခင်ဗျာအမကေမီမပြန်လဲကြိုးစားလိုက်ပါတယ်အကျွန်တော်ဒီနေ့ပြောလိမ့်မှာဆိုရင်တော့ကျွန်တော်ဒီပထမဆုံးသင်ခန်းစာရဲ့အဆက်ဖြစ်တဲ့ကျော်ဒီ channel customization ပိုင်းရဲ့ channel ပိုင်းလေးတွေကို message ကိုဆင်းပြပေးသွားမယ်ပြီးတော့ကျွန်တော် youtube setting ရဲ့အပိုင်းလေးတွေကို message ကိုဆင်းပြပေးသွားမယ်ပေါ့နော် okay okay တော့ကျော်ဒီလက်ရှိမှာမှာဆိုရင်ကျွန်တော်ဒီ logo ရဲ့ကျော်ရဲ့ဒီ channel banner ရဲ့ကျော် channel background ပေါ့နော်အဲ့ဒါကိုကျွန်တော်ထည့်ခဲ့ပြီနောက်တစ်ခုကျွန်တော်ထည့်ရမှာထဲဝကျနေရတော့ဒီဗီဒီယိုဝါတာမက်ပေါ့နော်ဒီဗီဒီယိုဝါတာမက်ကဘာလို့ထည့်ရလဲဆိုတော့ကျွန်တော်ဥပမာအနေနဲ့ message ပြောပြသွားမယ် okay ကျွန်တော်ဒါတွေကိုကျွန်တော်ပြေးလိုက်မယ်ကောပြေးလိုက်မယ်ပေါ့နော် okay ကျွန်တော်ဒါလည်းပြေးလိုက်မယ်ပြီးတော့ကျွန်တော်ဒီဝါတာမက်ဆိုဘာလဲဆိုတော့ကျွန်တော်ရဲ့ YouTube channel မှာကျွန်တော်ပြပြမယ်အဲ့ဒါဘာလို့ထည့်ရလဲဆိုရင်ကျွန်တော်ဒါကိုပြောတာပေါ့နော်ကျွန်တော်တန်ပေးလိုက်မယ်ဒီမှာဒီဒါလေးကိုပြောတာပေါ့နော်ဒါလေးကိုနှိမ့်လိုက်တဲ့အခါမှာကျွန်တော်ဒီမှာ subscribe ဆိုတာလေးပေါ်တယ်ပေါ့နော်တချို့ကဒီမြန်မာ vlogger တွေရောနိုင်ငံခြားနာမည်ကြီး vlogger တွေရောအကြံပေးတာတော့ဒီနားမှာ subscribe ဆိုတာပဲထည့်ရမှာထည့်ရမယ်ပေါ့နော်အဲ့ဒါမှပဲကျွန်တော်မျိုးဆိုရဲ့ဒီ subscribe ကိုတိုးလာနိုင်တယ်ပေါ့နော်တိုးလာနိုင်စေမယ့်အရာတစ်ခုဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာ subscribe ဆိုလေးထည့်ရမယ်။ဒါလေးဘယ်လိုထည့်ရမလဲဆိုတော့ပြောပြမယ်။နောက်ပြီးတော့အခြားသူတွေကြာကိုရဲ့ logo လေးထည့်တယ်ပေါ့နော်။ကိုရဲ့ logo လေးလည်းထည့်နောက်ပြီးတော့ကိုယ်ကဖန်တီးထားတဲ့ဒီ subscribe button လေးဆိုတာလည်းကျွန်တော်ထည့်ကြရယ်ပေါ့နော်။ Okay အဲ့ဒါကိုဘယ်လိုထည့်လို့ရလဲ။မင်းဆိုကမဖန်တီးတဲ့ဘူးဘယ်လိုထည့်လို့ရလဲဆိုရင်ကျွန်တော်ဒီမှာဒီ browser နေပြီးတော့ Google နေပြီးရိုက်ချလိုက်။ဘာစားမလဲဆိုရင်ကျွန်တော်ဒီမှာ subscribe ပေါ့နော် SUBSCRIBE subscribe button BUTTON buttonပန်ဆိုပြီးတော့ရိုက်ချလိုက်ပါတော့နောက်ကနေ PNG ထည့်ပါတော့ PNG ရဲ့သဘောတရားနောက်က background မပါဘူးပေါ့နော် Okay အဲ့တော့နောက်က background မပါတဲ့ဟာမျိုးကိုလိုချင်တဲ့ဖြစ်တဲ့အတွက်ကျော်ဒီမှာ subscribe button ပန်ဆိုပြီးတော့ message ရိုက်ချလိုက်မယ်ပေါ့နော် Okay ဒါဆိုရင်ကျော်ဒီမှာကြာလိုက်ပါတော့ subscribe ပုံစံလေးတွေသူက4000ပုံစံဖြစ်တဲ့အတွက်ကျော်ဒီမှာဒီ Alias student student ပုံစံဟာကြီးလုံးလုံးမျိုးမဟုတ်တော့ Dominican ပုံစံမျိုးလုံးလုံးမရဘူးဒီမှာ4000ပုံစံလေးဒီလိုပုံစံလေးကိုကြီးရမယ်ပေါ့နော်အဲ့ဒါမှပဲမစ်ဆူကိုဒီကျော်ထည့်လိုက်တဲ့ခါမှာဒီ YouTube ရဲ့ဒီသူ့ရဲ့ site နဲ့ Facebook မှာပေါ့နော် i site ကသူကဘယ်လိုပေးထားလဲဆိုရင်ဒီမှာ150 into 150 4000ပုံပေါ့နော်အဲ့လို4000ပုံမှပဲကျော်ထည့်လို့ရမှာကျော်ဒီ SC လိုက်ကြီးထည့်လို့မရဘူး Okay အဲ့တော့ကျော်4000ပုံလေးကိုလိုက်စားမယ်ထည့်တဲ့ခါမှာဒါဆိုရင်4000ပုံဖြစ်တယ်ပေါ့နော် Okay ဒါဆိုလဲ4000ပုံဖြစ်တယ် Okay အဲ့တော့ကျွန်တော်ဒါလေးကိုရွေးလိုက်မယ်ပေါ့နော်အဲ့တော့အဲ့ဒါကိုကျွန်တော်ရှင်းလိုက်မယ်ဆက်ပြီးတော့ကျွန်တော်ဒီမှာ upload ဆိုတာကျွန်တော်နှိပ်လိုက်မယ်ပေါ့နော် upload နှိပ်ပြီးတော့ကျွန်တော်စွမ်းနာဒေါင်းငယ်ရလေးကိုကျွန်တော်ထည့်လိုက်မယ် okay ကျွန်တော်လိုချင်တဲ့ okay အဲ့ဒါဆိုရပြီကျွန်တော်လိုချင်တဲ့ပုံစံလေးတိုင်းရပြီအဲ့ဒါဆိုရင်ကျွန်တော်ဒါလေးကိုကျွန်တော် public လုပ်ထားလိုက်မယ်ပေါ့နော်ကျွန်တော်အခုတင်ပြနေရတော့ကျွန်တော် channel မှာကျွန်တော် video မတင်ခင်ကျွန်တော်ပြင်ဆင်ထားတဲ့နေရာတွေကိုအရင်ပြင်ဆင်တဲ့အပိုင်းတွေကိုကျွန်တော်ပြပြပေးနေတာပေါ့နော်တကယ်တော့ကျွန်တော်ဒီ brand new အပိုင်းကို brand new အပိုင်းမှာကျွန်တော်ပြီးသွားပြီနောက်တစ်ခုကျွန်တော်ဒီ visit info ဆိုတာဘာလဲဆိုရင် visit info မှာ message ကိုဘာလို့လုပ်ရလဲဆိုရင်ကျိုးရဲ့နာမည်ကို YouTube ရဲ့ name ကိုပြန်ပြောင်းလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော် MK Gaming ကိုကျွန်တော်ပြောင်းလိုက်မယ် GMNG MK Gaming လို့ကျွန်တော်ပြောင်းလိုက်မယ်ပေါ့နော် decoration မှာဘာထည့်ရမလဲဆိုရင်ကိုယ့်ရဲ့ biography ကိုယ့်ရဲ့အကြောင်းအရာတွေထည့်လို့ရတယ်နောက်ပြီးတော့ကိုယ့် channel ရဲ့အကြောင်းအရာတွေထည့်လို့ရတယ်ပေါ့နော်အဲ့ဒါကိုသူများတွေဘယ်လိုထည့်လဲဆိုတော့ကျွန်တော်ပြောရမယ်ကျွန်တော်ကတော့အခုလောလောဆယ်ကျွန်တော်ရဲ့ဒီကျွန်တော်ရဲ့မြန်မာအဝါနဲ့ပတ်သက်တာတွေပဲကျွန်တော်တင်ပြနေရဖြစ်တဲ့အတွက်ကျွန်တော်ဒီမှာ update new from မြန်မာ mentality group ဆိုတော့ကျွန်တော်ထည့်ထားရယ်ပေါ့နော် okay အဲ့ဒါရင်ကတော့ကျွန်တော်ရဲ့အကြောင်းလေးကိုရေးထားရယ်နောက်ပြီးတော့ကျွန်တော် channel မှာဘာတင်ထားလဲဘာတင်မယ်ဆိုတော့ကျွန်တော်ရေးထားရယ်ပေါ့နော် okay အဲ့တော့ကျွန်တော်အခြား user တယောက်ကနေကျွန်တော်ကိုကျွန်တော်ပြပေးမယ်အဲ့တော့ဇော်လင်းနိုင် okay သူ့ကိုကျွန်တော်ပြပြမယ်အဲသူ့ရဲ့ channel မှာဆိုရင်ကျွန်တော်သူ့ရဲ့ vlog ကိုကြည့်လိုက်မယ်ပေါ့နော်ဒီမှာအလုံးမဲ့မင်္ဂလာပါကျွန်တော်ဒီ channel လောက်ကျေးဇူးတင်ပါတယ်ဆိုတော့မိတ်ဆွေတို့ဒီမှာဒါလေးကိုထည့်လို့ရပါတော့သူလုတ်ပြီးနေအကြောင်းရင်းဒီ channel မှာဗိုင်းတင်မိထားတဲ့အကြောင်းအရာလေးကိုသူကရေးပြထားပါတော့ okay အလုံးစာလေးကိုမိတ်ဆွေရေးရမယ်အဲ့တော့ကျွန်တော်ဒီ customization နေရာမှာကျွန်တော်သူ့စာလေးပဲကျွန်တော်နမူနာအနေနဲ့ကူးချလိုက်မယ်ပေါ့နော်။အော်ကျွန်တော်ကူးလာပါမလား။ဒီ copy ဆိုပြီးတော့ကျွန်တော်ကူးလိုက်မယ်။ okay ကျွန်တော် copy ကူးသွားပြီပေါ့နော်။
ओके अरे सो ये चौड़ी मार डिक्रेशन मार में सो बोलो ये हमने सो में सो दबाव पाव दावी कोई ऐसा चाव यार ये लो यार है कोई ऐसा ने मार आ गोवा बाय लो भी दाव में सो हमें सो डी थे मार ये लो यार को ना दी अलाउ इन चाव डी ये लो यार है ओके अरे ये भी दावी सो ये चाव ना रुकू बाय लो लो यार है सो ये जो है सोशल मीडिया लेने को ना अरे यार बोलो ठेले सो ये तो ये मैं सोया इचारी आगो वीजा आगो ये यूज़ ले ओ बिजनेस हो इंडी दी ले ओ कॉपी कूबी और मैं सो बिलो यार बना दी नाटक हुआ जा मैं सो सब्सक्राइबर दे आप दी मावे को बाय यूज़ यूज़ा नहीं बिलो यार बना अरे वो चुना ना दिंगा साइज़ जा मैं सो पिया भी दो में ओके अरे विजय फो मा पाइलो लो यार ले सो ये चोरी मा चोरी ये छने ने मैं उपचारों यार है ना भी और चोरी छने यूज़ डिक्रेसिंग मा दिमाग पीनो यार है बना ओके ये लो यार अरे ये भी तो आवे ना रुकू चौन और की माँ एलएम बना एलएम टू से यू आर वन टू से यू आर या वो यू आर व्यू आर बना चौहे व्यू आर यू छा चौहे फेसबुक पे रो ना वो इंस्टाग्राम ब्लॉग ब्लॉग वेबसाइट ये रो रामी उठे जने सोई दिया नहीं ठेला ठेले खावा बोलो बोले सोआ चौ पे आवे में ओके जोली नहीं माँ सोई चौ दुबार ठेला ले सोई दियो माँ ले सोआ ठेला रे इंस्टाग्राम ने ले दुआ छे ठा रे ना फेसबुक ट्विटर सोया रीतंगो दुबिया भी ठा बना अलग ब्याह भी जे आप ये डिपो माले पड़े इंस्टाग्राम फेसबुक पे डांस वीडियो डिलो पंगाली पड़े बना ओके अरे चलो ये चलो ये डी मैं सुन रहा हूँ यूट्यूब चैनल माले ठे जने सो ये जो एडलेंस वाले लाइव हो ना हमें आज उन लिंग आगू डिटेल हो यार टाइम है तो उनको ठीक है डी तू ये यूट्यूब बैकग्राउंड में पड़े जने आ रही हो रहा आम आगू ब्याह भी है बना ओके अरे प्रमाण चलो बातें मिले सो ये जो फेसबुक फेसबुक पेज पर ना फेसबुक पेज लेते लो यार ना भी मिसु आ साली ये जिने सोए फॉलो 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 फेसबुक फेसबुक सो भी हमें सो ठेलो यार ना भी फेसबुक पेज ले हो तो कॉपी कुआ में बना के ऐरा चुनाव फेसबुक ठे हो ना में कोई अपने ले हो मिसु कॉपी कु में ऐरा चुनाव पेज चुनाव डी पेज को चुनाव कॉपी कुलाई में बना कोई पेज ले हो लो जिना फिर रे चोरी मा पामी ब्लॉग सुबह चुनाव का चाहे पिछले हूँ याद आए बना ताऊ वाला में सोएं चाहे पिछले हूँ याद आए माँ ऐरो चुनाव डीपीस को भी कुलाए में हर लोग सोएं चाहे डीमा पेस माँ यूज़र ने भी था बना यूज़र ने वो एम के भी पामी ब्लॉग लो भी था फिर ऐरो चुनाव डीमा आह आह उठने लेटे खामा चाहे भी उठाये याद आए माँ ऐरो चो कस्टमाइजेशन या माँ चाहे डीपीस को ठेलाए में बना नारकुआ जा में सुहा नारकु डेटा ठे जिने सोएं ठेलो यार है डेटा Twitter DWI Twitter ဆိုပြီးတော့ message ရဲ့ Twitter account ရဲ့ link ကိုထည့်ရမှာပေါ့နော်ဒါပေမဲ့ကျွန်တော်မှာမရှိတော့ဘူးမရှိတဲ့အတွက်ကျွန်တော်ဒါကိုကျွန်တော် copy ကုမယ်ကုပြီးတော့ w.twitter.com ဆိုပြီးတော့ကျွန်တော်ပြောင်းလိုက်မယ်ပေါ့နော် dwindtwitter.com ဆိုပြီးတော့ကျွန်တော်ပြောင်းလိုက်မယ်နောက်ပြီးတော့နောက်တစ်ခုဘာထည့်လို့ရလဲဆိုရင်ကျွန်တော် website ဒီဘာထည့်လို့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်မထည့်တော့ဘူးမထည့်တော့ဖြစ်တဲ့အတွက်ကျွန်တော်ဒီနှစ်ခုပဲထည့်မယ်။ဒါပေမဲ့ content info first first link on banner ပေါ့နော်ကျွန်တော်ရဲ့ဒီ banner မှာ banner link ကိုပြပေးမှလဲဆိုတော့ကျွန်တော်ဒီမှာရေးလို့ရရပေါ့နော်။ကျွန်တော်ဒီမှာဥပမာအနေနဲ့ message ကဒီမှာ link 3ခုထည့်ထားတယ်။ဒါပေမဲ့ကျွန်တော် message ကတစ်ခုတည်းပဲဒီမှာပြကျင်တာလားနှစ်ခုပြကျင်တာလားဆိုတော့ message ရေးလို့ရတယ်။အောက်ဘက်မှာရေးလဲဆိုရင်ဒီမှာပထမ link ကိုပြကျင်တယ်ဆိုရင်ကျွန်တော်ဒီကျွန်တော်ရဲ့ channel background မှာကျွန်တော်ဒီ Facebook link ကိုပြပေးမယ်။နောက်ပြီးတော့မေဆွေအားဒီပရမောဒုတိယအပြကျင်းနေဆိုရင် first two link ကိုရွေးလိုက်ပါတော့ okay အဲ့တော့ကျွန်တော် first two link ကိုရွေးလိုက်မယ်ပြီးတော့ကျွန်တော်အဲ့ဒါကိုကျွန်တော် public နေလိုက်ပါတော့ဒီမှာဒီလို connect info နေမှာ email ပါထည့်ခိုင်းတယ်ပါတော့ email ထည့်နေရာမှာမေဆွေမထည့်လည်းရရပါတော့အာမေဆွေသူစားမှာမေဆွေအခု YouTube channel ဖောက်ထားတယ်တော့ဒီမှာဖွင့်ထားတယ်ကျောရဲ့ဒီ gmail တော့မထည့်နေပါတော့ဒါကကျောရဲ့ privacy ရမထည့်နေမေဆွေရဲ့ဒီ vision နဲ့ပုံစံမျိုး email တွေပါရှင်းရင်အဲ့ဒါကိုထည့်လိုက်ပါတော့ကောင်းဆုံးကဘာမှမထည့်လေဘာမှမရှိဘူးပေါ့နော်ဒီကဲဒါဆိုရင်ကျွန်တော် publish နေလိုက်မယ်ပေါ့နော် public လုပ်လိုက်မယ်ကျွန်တော်ပြင်ထားတဲ့ decoration ပြင်ပြီးပြီးနောက်ပြီးတော့ page ကျွန်ရဲ့ YouTube channel နဲ့ပြင်ပြီးပေါ့နော် okay ကျွန်တော် link နေလိုက်ထည့်ပြီးအဲ့တော့ကျွန်တော် YouTube channel မှာကျွန်ရဲ့ channel ကဘယ်လိုဖြစ်သွားပြီလဲဆိုတော့သွားကြည့်မယ်အဲ့တော့ဒီမှာ view channel ကနေမရှိဘူးတိုက်ရိုက်သွားလို့လည်းရတယ်ပေါ့နော် okay ဒါဆိုရင်ကျွန်တော်ဒီမှာ follow facebook ဆိုပြီးတော့ကျွန်တော် facebook icon လေးနဲ့ follow facebook ဆိုပေါ်ပြီးနောက်ပြီးတော့ twitter ဒီမှာပေါ်ပြီးပေါ့နော်โอเคတကယ်လို့ဒီမှာ follow facebook လို့မရဘူးဆိုရင်ကျောဒီမှာ facebook icon လေးပဲပေါ်မှာပေါ့เนาะတကယ်လို့ message ကဒီကိုယ့်ရဲ့စာလေးကို follow လုပ်ပါဆိုပြီးစာလေးကိုရေးချင်တာဖြစ်တဲ့အတွက်ကျောဒီမှာ follow facebook ဆိုပြီးတော့ကျောစာလေးပေါ်လာပြီပေါ့เนาะဒီအောက်မှာလည်းတော့
အပေါက်မှာလည်းကျွန်တော်ပေါ်ပြီပေါ့နော်ကျွန်တော်ရေးခဲ့တဲ့ decrease ပေါ်ပြီကျွန်တော်ရဲ့ဒီမှာ link တစ်ခုပေါ်ပြီပေါ့နော်ကျွန်တော် follow facebook ဆိုရင်ကျွန်တော်ရဲ့ page follow facebook page ကိုတိုက်ရရောက်သွားမှာပေါ့နော် okay အဲ့ဒါဆိုရင်ကျွန်တော်ဒီ customization အပိုင်းမှာကျွန်တော်ဘာပြောခဲ့လဲဆိုရင်ကျော်ဒီမှာ visit info visit info တွေကကျော်ဒီ channel နဲ့ decreasing အကြောင်းပြောခဲ့ပြီကျော်ရဲ့ဒီမှာ social media လေးနဲ့ထည့်ရလိုက်ပြောခဲ့ပြီဘောနော်ကျော်ဒီ brand တွေမှာကျော် logo ထည့်တာကြီးပြောခဲ့ပြီကျော် background ထည့်တာကြီး watermark ထည့်တာကြီးပြောခဲ့ပြီဘောနော်ကျော်၄ယောက်ကတော့ကျော် video တင်ပြီးမှဒါအသုံးဝင်တဲ့အပိုင်းဖြစ်တဲ့အတွက်ကျော်ဒီ video တင်တဲ့သင်ခန်းစာတွေပြီးမှပဲကျော်ဒီ၄ယောက်အပိုင်းကိုကျော်ပြောပြပေးသွားမယ်ဘောနော်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီနေ့သင်ခန်းစာကိုကျွန်တော်ဒီလောက်ပဲရက်လိုက်မယ်ဘောနော်ဘာလို့လဲဆိုရင်သင်ခန်းစာ၄နေဖြစ်တဲ့အတွက်အဲကျွန်တော်နောက်သင်ခန်းစာကြမှာပဲကျောရဲ့ YouTube channel set ဒီနေ့မှာမိတ်ဆွေတို့ set ဒီနေ့မှာဘာတွေကိုချထားရမလဲဆိုတော့ကျွန်တော်မိတ်ဆွေတို့တစ်ခုချင်းပြပြပေးသွားမယ်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီနေ့သင်ခန်းစာကိုကျွန်တော်ဒီလောက်ပဲရက်လိုက်ပါမယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျ